Microsoft
ဒါကကျွန်တော်တို့ပထမနီလန်လေးเนาะဒီအပေါ်ကနီလန်အတိုင်းကျွန်တော်တို့အင်တာနက်ဘရာဇာတစ်ခုခုကနင်ပြီးတော့ Microsoft account log in ဆိုပြီးတော့ရိုက်မဝင်မဲနဲ့ create account မလုပ်ဘဲနဲ့ကျွန်တော်တို့ဒီအောက်မှာကျွန်တော်တို့ဒီနေရာလေးကနင်ပြီးတော့မှလည်း create account လုပ်လို့ရတယ်ဆိုတာလေးကိုပြောတာပါအဲ့တော့ create account လုပ်လိုက်မယ် create account လုပ်ပြီးသွားပြီဆိုရင်ねကျွန်တော်တို့ account ဖွင့်တဲ့အခါမှာ Gmail နဲ့ကျွန်တော်တို့ account verify လုပ်ပေးရတော့တယ်ဒါကတော့ကျွန်တော်တို့နောက်တစ်ဆင့်ဖြစ်သွားပြီเนาะအခုလောလောဆယ်တော့ပထမအဆင့်အနေနဲ့ကျွန်တော်တို့ create account လုပ်ပေးမယ် create account လုပ်တဲ့အခါမှာနီးလန်းနှစ်ခုနဲ့လုပ်လို့ရတယ်ပထမနီးလန်းတစ်ခုက internet browser တစ်ခုခုကနင်ပြီးတော့ internet browser တစ်ခုခုကိုအသုံးပြုပြီးတော့မှ Microsoft account login လို့ရိုက်ထည့်ပြီးတော့မှ create account ပြုလုပ်ပေးရမှာဒီနီးလန်းနဲ့ကျွန်တော်တို့သုံးချင်လည်းသုံးလို့ရတယ်ဒီလိုမှမသုံးချင်ဘူးဆိုရင်ကျွန်တော်တို့ဒီမှာ search bar ကနင်ပြီးတော့ကျွန်တော်တို့ Microsoft Store ဆိုတဲ့နေရာလေးကနင်ပြီးတော့ကျွန်တော်တို့ဒီနေရာလေးအထိကျွန်တော်တို့ရအောင်လာခဲ့ပြီမယ်လာပြီးသွားပြီဆိုရင်ဒီနေရာကနင်ပြီးတော့ကျွန်တော်တို့ create account ပြုလုပ်လို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့လက်ရှိအနေအထားအရတော့ဒီကနေပြီးတော့တစ်ဆင့်ကျွန်တော်တို့ create account ပြုလုပ်လိုက်မယ်အဲ့တော့ create one ဆိုတာလေးကျွန်တော်တို့နှိပ်လိုက်မယ်ဒီကကျွန်တော်တို့ဒီမှာ create one ဆိုတာလေးကိုနှိပ်လိုက်တယ်เนาะကျွန်တော်တို့ဒီနေရာလေးတွေမှာတော့ကျွန်တော်တို့ခဏလေးကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ create account တူအောင်လုပ်တဲ့နေရာမှာကိုအသုံးပြုမဲ့ Gmail ဒီ Gmail လေးကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဝင်လိုက်မယ်ကိုအသုံးပြုမဲ့ Gmail link လေးကျွန်တော်တို့ဝင်လိုက်မယ်ပေါ့နော်ကျွန်တော်တို့ .9960@gmail.com ဆိုပြီးတော့မှဒါဒီ Gmail လေးဒီနမူနာအနေနဲ့လောက်ထားတာလေးရှိတယ်ပေါ့နော်အဲ့တော့ဒီ account လေးကိုကျွန်တော်တို့ဝင်လိုက်မယ် name ဆိုတာလေးနဲ့ကျွန်တော်တို့ set ပြီးတော့သွားပါမယ်ပြီးရင်တော့ဒီမှာ create password ကိုကြိုက်နှစ်သက်တဲ့ password လေးတစ်ခုကျွန်တော်တို့ပေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ name ဆိုတာလေး set ပြီးတော့သွားလိုက်မယ် next ကိုသွားပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ first name နဲ့ last name ကျွန်တော်တို့ပေးလို့ရတယ်အဲ့တော့ကိုကြိုက်နှစ်သက်တဲ့နာမည်လေးကျွန်တော်တို့ပေးလိုက်ပါတော့ပြီးရင်ဒီမှာကျွန်တော်တို့ name နဲ့ဆက်ပြီးတော့သွားလိုက်ပဲသွားပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ country ရဲ့ region ကျွန်တော်တို့ရွေးလို့ရတယ်ဒီမှာကျွန်တော်တို့မြန်မာပဲရွေးထားလိုက်ပါမယ်ပြီးရင်ဒီအောက်မှာကျွန်တော်တို့ဒီဘတ်ဒေးဒိတ်ကျွန်တော်တို့ရွေးပေးရမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ရွေးလိုက်ပါမယ်အဲ့တော့ဒီမှာကျွန်တော်တို့ရွေးပြီးသွားပြီဆိုရင်တော့ next ဆိုတာလေးဆက်သွားလိုက်မယ်ပြီးရင်တော့ကျွန်တော်တို့ under code တယ်ကျွန်တော်တို့ verify email ကိုယ့်ရဲ့ email မှာကျွန်တော်တို့အစောနက29960@gmail.com ဆိုတဲ့မေးလေးမှာကျွန်တော်တို့ဒီရဲ့ Microsoft ကနေပြီးတော့မှကုတ်လေးချပေးသွားပါလိမ့်မယ်အဲ့တော့ဒီရဲ့ကုတ်လေးကိုကျွန်တော်တို့တစ်ချက်စစ်ပေးရမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကိုယ့်ရဲ့ဖုန်းမှာပဲဖြစ်ဖြစ်ဒီကွန်ပျူတာမှာကျွန်တော်တို့ internet browser တစ်ခုခုဖွင့်ပြီးတော့ဒီ Gmail လေးကိုကျွန်တော်တို့ဝင်လိုက်မယ်ဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဒီရဲ့ Microsoft ကပို့ထားတဲ့ဒီကုတ်လေးကျွန်တော်တို့တွေ့ရမယ်ပေါ့နော်အဲ့တော့အဲ့ဒီကုတ်လေးကိုကျွန်တော်တို့သွားပြီးတော့ယူလိုက်ပါမယ်အဲ့တော့သူကဒီမှာကုတ်လေးလေးလုံးပို့ပေးသွားတယ်2620ဆိုပြီးတော့မှပို့လာတယ်အဲ့ဒီ2620ဆိုတာလေးကိုကျွန်တော်တို့ဒီနေရာမှာကုတ်လေးကျွန်တော်တို့ဝင်ပေးလိုက်ပါမယ်ပြီးရင်တော့ name ဆိုတာလေးကိုဆက်သွားလိုက်ပါမယ အဲ့တော့ဒီနေရာလေးတွေမှာကျွန်တော်တို့ဘာမှလုပ်စရာမလိုဘူးเนาะဒီသူလုပ်နေတာလေးကိုပဲခဏကျွန်တော်တို့စောင့်ပေးရမယ်အဲ့တော့သူကဒီမှာကျွန်တော်တို့ဒါလေးတောင်းလာတယ်ပေါ့เนาะဒီရဲ့ဆက်ရုပ်လေးမှာကျွန်တော်တို့တစ်ချက်ဒီ account ကိုကျွန်တော်တို့ဖွင့်ခွင့်ပေးမပေးသူကဒီနေရာလေးမှာကျွန်တော်တို့ဒီစစ်ခိုင်းနေတယ်အဲ့တော့ဒီမှာအဲ့တော့နှိပ်ဆက်သွားလိုက်မယ်နှိပ်ဆက်သွားလိုက်လို့ဆိုရင်ဒီမှာ p1 square that should do object အဲ့တော့ဒါလေးကိုကျွန်တော်တို့မှန်အောင်ရွေးပေးရမှာ
အဲ့တော့ဒီမှာ तू อ่ะဒါလေးတွေကို तू อ่ะမှန်အောင်လိုက်ပြီးတော့ရွေးခိုင်းတာเนาะ तू อ่ะဒီစာသားလေးက तू อ่ะ bit 1 square dash show to identical object ဆိုတာက तू อ่ะဒီဘောเนาะထပ်တူကြတဲ့ကျွန်တော်တို့အရာနှစ်ခုကိုပြထားတယ်ပြသပေးတယ်စတူရန်တစ်ခုကိုကျွန်တော်တို့ရွေးပါဆိုတာကပုံစံတူလေးတွေကိုကျွန်တော်တို့ရွေးခိုင်းတာအဲ့တော့ဒီထဲမှာဆိုကျွန်တော်တို့ပုံစံတူလေးကဒါလေးတွေ့ရတယ်ဒါလေးကိုကျွန်တော်တို့ရွေးလိုက်မယ်အဲ့တော့၄ခုကျွန်တော်တို့အောင်မြင်သွားပြီเนาะ၄ခုအောင်မြင်သွားပြီအခုဒီကောင်လေးဆက်ပြီးတော့ရွေးလိုက်မယ်အဲ့ကျွန်တော်တို့၅ခုအောင်မြင်သွားတယ်အဲ့တော့ဒီမှာ तू อ่ะတစ်ခုอ่ะမှားနေတယ်တစ်ခုမှားတော့ကျွန်တော်တို့မရဘူး try again ပြန်လုပ်ခိုင်းတယ် तू อ่ะလွဲလို့မရဘူးเนาะအဲ့တော့ဒီမှာကျွန်တော်တို့ပြန်ပြီးတော့မှပြုလုပ်ပေးရမယ်ဒါလေးပဲပြန်ရွေးခိုင်းတယ် तू อ่ะတူညီတဲ့နှစ်ခုကိုပဲ तू อ่ะပြန်ရွေးခိုင်းတယ်အဲ့တော့ဒီမှာတူညီတာလေးဒီမှာပါတယ်တစ်ခုပြီးသွားပြီအဲ့တော့ဒီမှာလည်းတူညီတာလေးပါတယ်ဒါလေးရွေးလိုက်မယ်ပြီးရင်နောက်ထပ်တူညီတာလေးကျွန်တော်တို့ဆက်ပြီးတော့ရွေးမယ်ဒီကောင်လေးတူညီရယ်ဒီနော်ဒါလေးတူညီရယ်အခုဒီအစင်လေးမှာကျွန်တော်တို့မရရင်လုံးဝကျွန်တော်တို့ဖွင့်ပေးမှာမဟုတ်ဘူးเนาะဒါလေးကိုတော့တစ်ချက်ဒီရအောင်လေးလောက်ပေးရမယ်အဲ့တော့၅ခုပြီးသွားပြီ၅ခုပြီးသွားတဲ့အခါမှာ तू อ่ะဒီမှာအမှန်ချင်းလေးနဲ့ तू อ่ะလုံးဝဒီ Google account လေးကို तू อ่ะဖွင့်ပေးသွားမှာဖြစ်ပါတယ်တကယ်လို့ဒီအစင်လေးကိုကိုယ်ကမရဘူးဆိုရင်တော့လုံးဝကျွန်တော်တို့ဖွင့်လို့ရမှာမဟုတ်ဘူးเนาะဒါလေးတော့တစ်ချက်ရှိတယ်အဲ့တော့ဒီမှာကျွန်တော်တို့ create account ကျွန်တော်တို့ပြုလုပ်နေတယ်ခဏလေးစောင့်ပေးရပါမယ်အဲ့တော့ဒီမှာ तू ကနောက်တစ်ခေါက်ထပ်ပြီးတော့ပြနေသေးတယ်အဲ့တော့ဒီမှာလည်းကျွန်တော်တို့တူညီတာလေးတွေထပ်ပြီးတော့ရေးခိုင်းနေတယ်အဲ့တော့ဒီမှာကျွန်တော်တို့Microsoft account ကျွန်တော်တို့ဒီပွင့်နေပြီပေါ့နော်ကျွန်တော်တို့ခဏလေးကျွန်တော်တို့ဒါလေးကိုစောင့်ပေးရပါမယ်တခါလေးကျရင်အဆောင်နောက်ကကျွန်တော်တို့ဒီစက်ရုပ်လေးဒီရွေးတဲ့အခါမှာကျွန်တော်တို့ internet line မကောင်းဘူးဆိုရင်လည်းကျွန်တော်တို့ခဏခဏပြန်ပြီးတော့လောက်ခိုင်းတာတွေတွေ့ရတယ်နော်အဲ့ဒီအဆင်လေးပြီးသွားပြီအောင်မြင်သွားပြီဆိုမှကျွန်တော်တို့ account ကပွင့်သွားမှာဖြစ်တယ်အဲ့ဒီအဆင်လေးမပြီးဘူးဆိုတော့ဒီ account ကပွင့်မှာမဟုတ်ဘူးနော်အခုဒီနေရာလေးတွေမှာကျွန်တော်တို့ဗမာပြလို့เสียမလို့သူ့လိုလိုကျွန်တော်တို့ဖွင့်ပေးသွားလိုက်မယ်ဒီတော့ကျွန်တော်တို့ဒီ Microsoft account လေးကတော့ဖွင့်လို့ရသွားပြီပေါ့နော်အဲ့တော့ Microsoft account လေးဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ software တွေကိုဘယ်လိုမျိုး download ဆွဲရမလဲပေါ့ကျွန်တော်တို့အခုဒီမှာဆိုရင်ကျွန်တော်တို့ Microsoft account ဖွင့်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ software တွေ download ဆွဲလို့ရသွားပြီအဲ့တော့ဒီရက်ထဲမှာကျွန်တော်တို့ကိုလိုချင်တဲ့ software လေးတွေ share ပြီးတော့မှအလွယ်တကူ download ဆွဲလို့ရတယ်ကျွန်တော်တို့ထားပါတော့ကိုယ့်ရဲ့ computer ထဲမှာ Viber ထည့်ထားခြင်းနဲ့ Facebook ထည့်ထားခြင်းနဲ့ပေါ့နော်ဒီလိုမျိုးကျွန်တော်တို့ software လေးတွေအလွယ်တကူ install လုပ်ထားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီရဲ့ Microsoft Store ကနေပြီးတော့အလွယ်တကူ share ပြီးတော့ကျွန်တော်တို့ software လေးတွေ download ဆွဲလို့ရပါတယ်အဲ့တော့ကျွန်တော်တို့ဘာနော်ရှေ့မှာသင်ပေးခဲ့တဲ့ကျွန်တော်တို့ website 5ခုကကျွန်တော်တို့ကြီးကြီးမားမား software တွေပေါ့ကျွန်တော်တို့ current version တွေဒီကျွန်တော်တို့ဒီဘာနော်ဒီ Photoshop လိုမျိုး software တွေကျွန်တော်တို့ download ဆွဲခြင်းတဲ့အခါမျိုးမှာ Illustrator လိုမျိုးကျွန်တော်တို့ဒီ Video Editing လိုမျိုး software တွေ download ဆွဲခြင်းတဲ့အခါမျိုးမှာဆိုရင်တော့ကျွန်တော်တို့အပေါ်ကအသင်ပေးခဲ့တဲ့ဒီ website 5ခုကနေပြီးတော့ကျွန်တော်တို့ share ပြီးတော့ download ဆွဲပေးရမယ်အဲ့မှာမှာကျွန်တော်တို့ဒီ current version တွေကပို့ပြီးတော့စုံစုံလင်လင်ရှိတယ်ပေါ့နော်အခုဒီရဲ့ Microsoft Store ထဲမှာဆိုရင်ကျွန်တော်တို့ Photoshop software တွေဘာတွေ download ဆွဲခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီသူကတရားဝင် license နဲ့ရောင်းတဲ့ software လေးတွေကျွန်တော်တို့ချပေးထားတာမျိုးရှိတယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်တို့အဆင်မပြေဘူးဒီမှာကျွန်တော်တို့ Microsoft Store မှာကျွန်တော်တို့အဓိက download ဆွဲပေးရမယ့် software လေးတွေကကျွန်တော်တို့ software တိတိလေးတွေပေါ့ကျွန်တော်တို့ Facebook လိုမျိုး software လေးတွေ Zoom လိုမျိုး software လေးတွေပေါ့နော်ကျွန်တော်တို့ Viber လိုမျိုး software လေးတွေဒီလိုမျိုး software လေးတွေဆိုရင်ကျွန်တော်တို့ Microsoft Store ကနေပြီးတော့အလွယ်တကူလာပြီးတော့ download ဆွဲလို့ရတယ်ကြီးကြီးမားမား software တွေဖြစ်တဲ့ကိုက craft version တွေလိုချင်တယ်ဆိုရင်တော့အပေါ်က website 5ခုကနေရှာပြီးတော့ကျွန်တော်တို့ download ဆွဲပေးရမှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ software လေးတွေကို download ဆွဲခြင်းတဲ့အခါမှာကိုလိုချင်တဲ့ software လေးတွေကိုဒီမှာအပေါ်က search bar လေးမှာကျွန်တော်တို့ရိုက်ရှာလို့ရတယ်ထားပါတော့ကျွန်တော်တို့ Viber software လေးကိုရဲ့ computer ထဲမှာပြည့်ထားခြင်းနဲ့ဆိုရင် VIP ရ Viber လို့ကျွန်တော်တို့အလွယ်တကူရိုက်ပြီးတော့ရှာလိုက်ရုံပဲပြီးရင် enter လေးခေါ်လိုက်မယ်
commander လေး call လိုက်တာ ਨੇ ကျွန်တော်တို့ဒီမှာ viber software လေးကြာလာတယ် အဲ့တော့ viber software လေးကို install လုပ်ချင်တာမလို့ ကျွန်တော်တို့ဒီမှာ install ဆိုတာလေးကိုကျွန်တော်အလွယ်တကူနှိပ်လိုက်ရုံပဲ ဒါဆိုရင် ကျွန်တော်တို့ကွန်ပျူတာထဲမှာ viber software လေးကျွန်တော်တို့ဝင်လာမှာဖြစ်ပါတယ် ဒီလိုပဲကျွန်တော်တို့ facebook software ဆိုလဲဒီနေရာလေးမှာ ကျွန်တော်တို့ facebook ဆိုပြီးတော့မှာ share လိုက်ရုံပဲ အခုလိုမျိုးလေးကျွန်တော်တို့ share ပြီးတော့မှာ ကျွန်တော်တို့ရိုက်လိုက် အခုဒီမှာကျွန်တော်တို့ viber software လေးကျွန်တော်တို့ install ပြုလုပ်လိုက်မယ်နော် install ဆိုတာလေးကိုလုပ်လိုက်မယ် ကျွန်တော်တို့ဒါလေးပဲ install ဆိုတာလေးလောက်လိုက်တာနဲ့ သူ့လိုလိုကျွန်တော်တို့ software ကို download ဆွဲပေးသွားလိမ့်မယ်ကိုယ့်ရဲ့ computer ထဲကိုကျွန်တော်တို့ software လေးထည့်သွင်းပေးသွားမှာဖြစ်ပါတယ် အခုဒီရဲ့ Microsoft Store ကနေပြီးတော့ကျွန်တော်တို့ software တွေ download ဆွဲရတာကျွန်တော်တို့လွယ်ကူတယ်နော် ပြီးရင်နောက်တစ်ခုကကျွန်တော်တို့ ဒီမှာ app ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်လိုက်မယ် ဝင်ပြီးသွားပြီဆိုရင်အောက်လေးနည်းနည်းလေးဆွဲလိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ software တွေကျွန်တော်တို့အများကြီးပဲရှိတယ် အဲ့နေရာလေးမှာကျွန်တော်တို့ CEO ဆိုပြီးတော့မှကျွန်တော်တို့နှိပ်ပြီးတော့လဲ software လေးတွေကိုကျွန်တော်တို့ကြည့်လို့ရတယ် အဲ့တော့ကိုလိုချင်တဲ့ software လေးတွေ CEO ဆိုတာနဲ့ကျွန်တော်တို့ရှာ CEO မှာရှာပြီးတော့လဲကျွန်တော်တို့ကြည့်လို့ရတယ် ဒီလိုမှမဟုတ်ကျွန်တော်တို့နာမည်လေးရိုက်ရှာပြီးတော့လဲတစ်ခါတည်းတန်းပြီးတော့ download ဆွဲလို့ရတယ်ပေါ့နော် အဲ့တော့အခုဒီမှာဆို ကျွန်တော်တို့ zone တွေရှိတယ် Adobe Acrobat Reader တွေလဲကျွန်တော်တို့ဒီမှာရှိတယ် Watch App တွေလဲရှိတယ် iOS တွေလဲရှိတယ် TikTok တွေလဲရှိတယ်ပေါ့နော် အခုဒီမှာကျွန်တော်တို့ ကိုကြိုက်နေတဲ့ software လေးတွေကိုတရားနေပြီးတော့ကျွန်တော်တို့အလွယ်တကူကျွန်တော်တို့ရှာလို့ရတယ် Instagram နဲ့ရှိမဲ့ Messenger တွေပေါ့နော်ဒါတွေကျွန်တော်တို့ဒီနေရာကနေပြီးတော့အလွယ်တကူရှာပြီးတော့ download ဆွဲလို့ရပါတယ် အဲ့တော့ကျွန်တော်တို့ Photoshop software လေးတွေကျွန်တော်တို့ download ဆွဲမယ်ဆိုရင်ဒီမှာတစ်ချက်ကျွန်တော်တို့ရိုက်ရှာကြည့်မယ် Photoshop ဆိုပြီးတော့မှကျွန်တော်တို့ရိုက်လိုက်မယ် Enter လေးခေါ်လိုက်မယ် under color လို့ဆိုရင်ကျွန်တော်တို့ဒီမှာသူက Photoshop software လေးတွေချပေးသွားလိမ့်မယ် ချပေးတာကကျွန်တော်တို့သူကတရားဝင် license နဲ့ရောင်းတဲ့ဒီ software version လေးတွေကိုသူကချပေးသွားတာเนาะအပေါ်ရှင်းသင်ခန်းစာမှာသင်ပေးခဲ့တဲ့ website တွေမှာကကျွန်တော်တို့ဒီ correct version တွေပဲအဓိကတင်ပေးထားတယ်ကျွန်တော်တို့ဒီမှာကိုက Photoshop software ကိုတရားဝင် license နဲ့ဝယ်ပြီးတော့သုံးချင်တယ်ဆိုရင်တော့ ဒီရဲ့ Microsoft Store ကနေပြီးတော့သူက ဒါတရားဝင်ရောင်းတာဖြစ်တဲ့အတွက်အခုဒီမှာကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့တစ်ချက်သတိထားမိလားမသိဘူး အခုဒီရဲ့ Microsoft Store ကိုကျွန်တော်တို့ဖွင့်ပြီးတော့ဝင်လိုက်တဲ့အခါမှာကျွန်တော်တို့ရှင်းသင်ခန်းစာမှာသင်ပေးခဲ့တဲ့ website 5 ခုတုန်းကလိုမျိုးကျွန်တော်တို့တခြားမသက်ဆိုင်တဲ့ link တွေကျွန်တော်တို့လုံးဝကျမလာဘူးဘာလို့လဲဆိုရင်ဒီမှာကကျွန်တော်တို့ပတ်စံနဲ့ပေးပြီးတော့ဝယ်ရတာဖြစ်တဲ့အတွက်အဲ့ဒီ virus software တွေကိုကျွန်တော်တို့ကင်းလွတ်တယ်ပေါ့နော်ကိုယ်ကကိုယ့်ရဲ့ software အဲ့တော့အခုဒီမှာကျွန်တော်တို့ Photoshop software ဆိုရဲ 2023 version ဆိုကျွန်တော်တို့ဒီမှာ 99.99 ဒေါ်လာ နဲ့ကျွန်တော်တို့ရောင်းနေပါတော့အခုကိုကဒါကိုတရားဝင် license နဲ့ဝယ်ပြီးတော့သုံးချင်တယ်ဆိုရင်တော့ဒီကနေကျွန်တော်တို့ download ဆွဲပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်တခြား software တွေလည်းဒီလိုပဲကျွန်တော်တို့ဒီမှာရိုက်ရှာပြီးတော့မှ download ဆွဲလို့ရမှာဖြစ်ပါတယ်နောက်ဒါဆိုကျွန်တော်တို့ software တွေ download ဆွဲတာကိုနားလည်လောက်မယ်လို့ထင်တယ်အခုဒီမှာကျွန်တော်တို့ဒီထဲကနေပြီးတော့ ကျွန်တော်တို့ဒီမှာကက်ကက်လိုမျိုးကျွန်တော်တို့ဒီ photo video editor software လေးတွေပေါ့နော်ဒါလေးတွေလည်းကျွန်တော်တို့ဒီမှာရှိတယ်အလွယ်တကူ download ဆွဲလို့ရတယ်အဲ့တော့ဒီရဲ့ကက်ကက် software လေးကျွန်တော်တို့ကိုယ့် computer ထဲကိုထည့်ချင်တယ်ဆိုရင်ဒီမှာသူ့ကို internet line နေနေလို့เนาะအခုဒီမှာကျွန်တော်တို့ install ဆိုတာလေးကိုလုပ်ပေးလိုက်ရုံပါပဲဒါဆိုကျွန်တော်တို့ Microsoft account ကိုဖွင့်တဲ့နီလန်နဲ့ကျွန်တော်တို့ Microsoft account ကနေပြီးတော့မှာ software တွေ download ရတယ်ဆိုတာလေးတွေကိုကျွန်တော်တို့နားလည်လောက်ပြီးလို့တင်တယ် ကိုကိုယ်တိုင်ကျွန်တော်တို့ပြန်ပြီးတော့လက်တွေ့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ် မလုပ်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒီမှာကျွန်တော်တို့ install ဆိုတာလေးကိုလုပ်လိုက်ရုံပဲ အခု install လုပ်လိုက်မယ်နော် အခုဒါလေးကိုတော့ကျွန်တော်ကပြည့်အောင်မဆောင်တော့ internet line ကနှိမ့်နေတာဖြစ်တဲ့အတွက်အချိန်ရမ်းကြာမယ်ပေါ့နော်အခုဒါဆိုရင်ကျွန်တော်ကဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်ကိုကိုယ်တိုင်ဒီသင်ခန်းစာလေးကိုလက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါနားမလည်တဲ့နေရာလေးတွေရှိသေးဆိုရင်လည်းကျွန်တော်အချိန်မျိုးလမ်းပြီးတော့မှမြင်မြင်ပေးလို့ရပါတယ်အခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်ခင်ဗျာ